visa sanita kupite, e visa sanego, a shit on ashaning and nearby way, Nanga Malisa and Nangango Sati could you get be. EU နိုင်ငံတွေကိုပါထပ်မံခွင့်ပြုသွားမှာဖြစ်တယ်လို့လူဝင်မှုကြီးကြေးရေးတဲ့ပြည်သူ့အင်အားဝင်ကြီးဌာနပြောဆိုဝင်ကြီးဦးခင်ကြီးကပြောပါရယ်။ဒီလိုပြောကြမှုကိုစက်တင်ဘာလ၁ရက်နေ့ကပရရရဲ့ဟိုတယ်မှာပြုလုပ်ခဲ့တဲ့ E visa စနစ်လုပ်ငန်းဆိုင်ရာရှင်းလင်းပွဲမှာတောင်းဆိုခဲ့တာဖြစ်ပါတယ်။ဒီလိုတောင်းဆိုခဲ့တာကြောင့် EU နိုင်ငံတွေအနေနဲ့ဘယ်လ်ဂျီယံ၊နယ်သာလန်နဲ့ပိုလန်နိုင်ငံတွေကို E visa တကယ်ကိုစစ်တဲ့ဘိုင်းဘက်ထရီစနစ်ဟိုဟာရပ်ဘွေကိုစစ်တဲ့ဖင်ဂါပရင့်ချက်ကင်းစနစ်ဆာဝဆာလာအတူပါဝစစ်တဲ့ဖရော့ကလင်ဒေါကူမန့်ချက်ကင်းစနစ်ဒီသုံးခုတွဲပြီးတော့ပါဒါရီယယ်တိုက်ဒေတာပါအက်ဒ်ဗန့်ဒေတာတွေကကျွန်တော်တို့မကြခင်မှာ APP လို့ခေါ်တာဒါကအက်ဗန့်အင်ဖော်မေးရှင်းခုနဒီမှာဆက်လို့စာရီယယ်တိုက်ရီယယ်တိုက်ဟိုလက်ရှိဖြစ်နေတဲ့ဥစ္စာဆက်တာအတွင်းကိုကျွန်တော်ဝင်လို့လွတ်သွားလဲဆိုရင်အတွင်းမှာနိုင်ငံသားထိမ့်သိရေးလုပ်ငန်းစဉ်တွေကျွန်တော်ဖွင့်ထားရှိပါတယ်ဒါတော့ကျွန်တော်သိစိတ်တော့မပြောတော့ဘူးနိုင်ငံသားကိုထိမ့်သိတဲ့စနစ်တွေပြည်ထောင်စုကြီးဌာနအုံဆောင်လုပ်နေတဲ့အဖွဲ့ပေါင်းစုံပါတဲ့စနစ်တွေရှ
And I do Nanya when you turn out this way. As you are saying, I know Sunibushi. Natal Sangam Alu visa DD Asia Romania, visa free, visa exception Yamu, Sunday like that. And then I name Nayan to Nansong Sunday. Say Nangano Sunibushi. Not who are DR Kiaga, who are Saliba could be exception. To a tourist in Latin, necessarily, well, Shaw, do that at all. ကိုကျွန်တော်ရှိမှာမြန်မာနိုင်ငံကိုဝင်မယ်ဆိုရင်နေလန်သုံးလွယ်ရှိတာပေါ့အပြည့်ပြည့်ဆိုင်ရာလေးစက်ကဝင်တဲ့လမ်းရှိတယ်เนาะအပြည့်ပြည့်ဆိုင်ရာရေချောင်းလမ်းကဝင်တာရှိတယ်နေဇက်ဒေတာဝင်ပေါက်ထုတ်ပေါက်တွေကဝင်တာရှိပါတယ်နောက်ဗီဇာချောင်းမျိုးနဲ့ခွင့်ပြုပါတယ်အဲ့ဒါကပါလဲဆိုတော့ tourist visa မကီးသွားအဲလုပ်ငန်းဆိုရင်2005မှာငါးသန်းပြရမယ်လို့ကျွန်တော်နိုင်ငံတော်ကြီးကချမှတ်ထားရှိတယ်အခုလက်တတ်ဝေးဖော်ဖောင်းဆိုတတိယဆင့်ပြပြီးပြောင်းလဲနေလုပ်နေတယ်အဲ့ဒီလုပ်ငန်းတွေအားလုံးကိုအထောက်ပြုနိုင်ဖို့နိုင်ငံတော်ရဲ့ open up policy နိုင်ငံတော်ရဲ့လိုအပ်ချက်တွေကျွန်တော်ဆောင်ရွက်ထားဖြစ်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာလဲကျွန်တော်တို့ဖွင့်ပေးလိုက်ပြီးတော့ကျွန်တော်တို့ ITK စာဘာလုံငန်းကိစ္စမန်နီကိတ်လို့ခေါ်တဲ့ဒီဝင်ငွေထွက်ငွေစစ်တဲ့ကိစ္စစကန်နေလုပ်တဲ့ကိစ္စတွေပါဆက်ကြကျွန်တော်ကြိုတင်စီမံပြီးဆောင်ရွက်ထားဖြစ်ပါတယ် online visa စနစ်ဖြစ်တဲ့ e-visa စနစ်ကိုစမ်းသပ်ခွင့်ပြုခဲ့တဲ့ရပ်ပေါင်း20ရဲ့အတွင်းရှောက်ထားသူပေါင်း982ဦးနဲ့932ဦးကိုပြည်ဝင်ခွင့်ပြုခဲ့တယ်လို့သိရပါတယ်။ အခုလက်ရှိခွင့်ပြုခဲ့တဲ့58တနိုင်ငံမှာအရှိတောင်အာရှနိုင်ငံတွေအများစုပါဝင်ခဲ့ပြီး e-visa ခွင့်ပြုနိုင်ငံအဟိအတွက်ကိုထပ်မံတိုးချဲ့သွားဖို့ရှိတယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကသိရပါတယ်။လက်ရှိ e-visa စနစ်ကိုကမ္ဘာလက်ခရီးသွားတွေကိုသာစတင်ခွင့်ပြုသွားမှာဖြစ်ပြီးကမ္ဘာလက်ခရီးသွားတွေအဆင့်ပြေးစွာလည်ပတ်ပြီးမှသာ အခြားစီးပွားရေးနဲ့လူမှုရေးဗီဇာတွေကိုထပ်မံခွင့်ပြုပေးသွားဖို့စီစဉ်ထားတယ်လို့သိရပါတယ်။ဗီဇာသက်တမ်းကတော့စတင်ခွင့်ပြုချိန်ကနေ3လအတွင်းမြန်မာနိုင်ငံကိုတစ်ချိန်ဝင်ရောက်ခွင့်ရရှိမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာရပ်ပေါင်း28ရဲ့နေထိုင်ခွင့်ရရှိမှာဖြစ်ပြီးဗီဇာကြေးကိုအမေရိကန်ဒေါ်လာ50သတ်မှတ်ထားတယ်လို့သိရပါတယ်။